မင်္ဂလာပါအသက်ရှင်တော်မတော်ဘုရားသခင်ကြီးစွာတော်ကိုရှေးဥစွာချီးမွမ်းပါတယ်ကျွန်တော်ရဲ့တက်တာမှာဘုရားသခင်နှုတ်ကပတ်တော်အားဖြင့်အသက်ရှင်ရတာဖြစ်ပါတယ်ကိုခန္ဓာအတွက်ထမင်းအားဖြင့်ကျွန်တော်အသက်ရှင်ရသလိုကျွန်တော်ရဲ့ဝိညာဉ်အတွက်နှုတ်ကပတ်တော်အားဖြင့်အသက်ရှင်ရမှာဖြစ်ပါတယ်နှုတ်ကပတ်တော်အားဖြင့်အသက်ရှင်ခြင်းဟာယခုဘဝအတွက်ဘုရားသခင်လမ်းပြမှုလိုအပ်သလိုထာဝရကာလအတွက်အထိအမတန်မှအကျိုးရှိသောအရာဖြစ်ပါတယ်လောကထမင်းဟင်းကိုပဲစားတဲ့လူကအခန်းကြီး16ထဲကတထေးကြီးရဲ့အသက်တာကတော့ထာဝရငရဲမှာဆာလမုန်သိချင်းနဲ့ပဲလမ်းဆုံးသွားရတယ်။ဒါမဲ့ဘုရားသခင်နှုတ်ကပတ်တော်ကိုမိဝဲစားသုံးတဲ့အသက်တာလာဇရုကိုကြည့်တဲ့အခါမှာကောင်းကင်ပေါ်မှာဘယ်တော့မှဆာလမုန်သိချင်းမရှိတဲ့နေရာကိုဝင်စားရတာတွေ့ရတယ်။ဒါကြောင့်မလို့အသက်ရည်ဖြစ်တဲ့နှုတ်ကပတ်တော်ကောင်းကင်ကမှုန့်ဖြစ်တဲ့ယေရှုခရစ်တော်ဆိုတဲ့နှုတ်ကပတ်တော်ကျွန်တော်ရဲ့အသက်တာမှာအမြဲတမ်းမှီဝဲပြီးတော့အသက်ရှင်နေဖို့ရန်အတွက်အလွန်အရေးကြီးပါတယ်။ဒီကနေ့တော့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အပိုင်းငယ်23ကနေပြီးတော့19အထိအကြောင်းတရားလေးကိုအနည်းငယ်ဆင်ခြင်ပါမယ်။အချိန်ရရင်ဘုရားသခင်နှုတ်ကပတ်တော်ကိုသင်ကိုယ်တိုင်ပြန်လည်ဖတ်ရှုပြီးဆင်ခြင်ခွန်အားယူလို့ရပါတယ်။တမန်ကျမ်းစာကအဖြစ်ပြက်လေးကဗာပြောလေသခင်ယေရှုခရစ်တော်ဖခင်ကပတ်သက်ပွဲခံချိန်နီးတဲ့အချိန်မှာယေရုရှလင်မြို့ကိုကြွတော်မူတယ်ယေရုရှလင်မြို့တော်မှာရှိတဲ့ဗိမာန်တော်ထဲကိုယေရှုခရစ်တော်ဖခင်သွားရောက်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာကဘယ်မြို့ကိုသွားသွားဘယ်နေရာကိုသွားသွားရောက်တဲ့နေရာမှာဖခင်ကိုအရင်ရှာဖို့ဖခင်ကြောင့်ကိုသွားဖို့ရတဲ့အင်မတန်မှအရေးကြီးပါတယ်ဒီကနေ့လူတွေမြောက်များစွာကမြို့တစ်မြို့နေရာတစ်နေရာရောက်ရင်ဘယ်နေရာမှာပျော်ရမလဲဘယ်နေရာမှာဘာရှိသလဲဆိုတာလေ့လာရှာဖွေတတ်ကြတယ်ဒါပေမဲ့ခရစ်တော်ရဲ့အသက်တာကိုကြည့်တဲ့အခါမှာဥဆုံးဗိမာန်တော်ကိုပဲသွားတာကိုကျွန်တော်တွေ့ရတယ်ကောင်းပါပြီထိုဗိမာန်တော်မှာသခင်ယေရှုခရစ်တော်ဖခင်ရောက်တဲ့အခါမှာဗိမာန်တော်အထဲမှာသိုးနွားချိုးငဲ့နဲ့ရောင်းနေကြတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဖျားသခင်အလိုတော်မရှိတဲ့စီးပွားရေးလှုပ်နေတာကိုကျွန်တော်တို့တွေ့ရပါတယ်ဗိမာန်တော်ဟာတန့်ရှင်းရမယ်ဗိမာန်တော်ဟာဖျားကိုကိုးကွယ်ရမယ်ဗိမာန်တော်ဆိုတာဖျားသခင်၌မွေ့လျော်တဲ့နေရာဖြစ်တယ်ဖျားသခင်နဲ့အဆက်အသွယ်ပြုတဲ့နေရာဖြစ်တယ်သို့တော်လည်းဒီနေရာကိုကြည့်တဲ့အခါမှာလူတွေကဖျားနဲ့အဆက်အသွယ်မပြုဘဲဖျားကိုဝတ်ပြုမကိုးကွယ်ဘဲတုံးနွားချိုးငဲ့တင်းနဲ့ငွေလဲလဲချင်းအဲ့ဒီစီးပွားရေးကိုပဲလှုပ်နေကြတာဖယားသခင်ရဲ့အိမ်တော်ကိုညစ်ညူးစေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့သခင်ယေရှုခရစ်တော်ဖယားရောက်လာတဲ့အခါမှာတန်ရှင်းတဲ့ဖယားသခင်ရဲ့အိမ်တော်ဖယားကိုကိုးကွယ်ရမယ့်ဗိမာန်တော်ဟာညစ်ညူးနေတာတွေ့တော့ယေရှုခရစ်တော်ဖယားကထိုအရာအားလုံးကိုနင်ထုတ်လိုက်တယ်ယေရှုခရစ်တော်ဖယားကအားလုံးတန်ရှင်းရေးလှုပ်လိုက်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဗိမာန်တော်ဆိုတာတန်ရှင်းရမှာဖြစ်တယ်ဒီကနေ့ဗိမာန်တော်ဟာတန်ရှင်းဖို့ရန်အတွက်အလွန်အရေးကြီးတယ်ဆိုတာခရိယန်တိုင်းကလည်းအလေးထားကြပါတယ်ကျွန်တော်တို့စောက်ထားတဲ့ဖခင်ကြောင့်ကျွန်တော်ရဲ့ဗိမာန်တော်မှာသူများတွေအယက်လာတောက်တာသူများတွေဖဲလာကစားတာလောင်းကစားလုပ်တာမတရားသောအမှုကိုလာပြီးပြုနေတာဘယ်သူကမှလက်မခံနိုင်ပါဘူးဒီလောကမှာမြင်နေရတဲ့လူစောက်ထားတဲ့ဗိမာန်တော်ကူတောင်းကျွန်တော်တို့ကတိမ်တန်ရှင်းစီချင်တာကကျွန်တော်တို့ရဲ့စေတနာဖြစ်တယ်ဆိုတာနားလည်ရပါတယ်တိကောအခန်းကြီး3အငယ်16မှာတော့ဗာပြောလဲတင်တို့သည်ဖျားသခင်ဤဗိမာန်တော်ဖြစ်ကြ၏လို့ဆိုထားပါတယ်ဖျားသခင်ဤဗိမာန်တော်ဖြစ်တဲ့ကျွန်တော်တို့ရဲ့အသက်တာအแทမှာကောယေရုရှလင်မြို့ဗိမာန်တော်ကဲ့သို့ဖြစ်နေမယ်ဆိုရင်ဖယားလုံးဝမကြိုက်ဘူးယေရှုခရစ်တော်လုံးဝမနစ်သက်ဘူးဆိုတာဒီကနေ့သင်သတိထားမိပါသလားကျွန်တော်ရဲ့နှလုံးသားကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့အတွေးခေါ်ကျွန်တော်ရဲ့အာယုံထဲမှာယေရုရှလင်မြို့ကဗိမာန်တော်ကဲ့သို့ပဲလောင်းကစားခြင်းပွဲလုပ်ခြင်းငွေရေးကြေးရဲ့အလဲလဲလှုပ်ခြင်းလောကနဲ့ဆိုင်တဲ့တိုးနွားအဲ့ဒီအရာရောင်းဝယ်ဖောက်ကားခြင်း
တနည်းအားဖြင့်ပြောမယ်ဆိုရင်လောဘတို့မောဟတို့တည်တဲ့နေရာဖြစ်နေပဲဆိုရင်ဒီအခရာကိုဖန်ဆင်းထားတဲ့ယေရှုခရစ်တော်ဖခင်မိမြတ်ပြင်ဝမ်းနည်းမလဲဆိုတာကျွန်တော်တို့ဆင်ခြင်လုပ်ရပါတယ်အဲ့ဒါကြောင့်တေကောအခန်းကြီး3အငယ်18မှာဗာပြောလဲဗိမာန်တော်ဆိုတာတန့်ရှင်းရတယ်ဗိမာန်တော်ဆိုတာတန့်ရှင်းရတယ်အဲ့တော့အဲ့တန်ရှင်းဖို့ရန်အတွက်ကျွန်တော်တို့မလုပ်ရမှာလေကျွန်တော်တို့မလုပ်နိုင်ပါဘူးကျွန်တော်တို့ကမကောင်းတာကိုသိတယ်မရှောင်နိုင်ဘူးမကောင်းတာတွေကိုကျွန်တော်သိတယ်ကျွန်တော်မစွန့်လွတ်နိုင်ပါဘူးကောင်းတဲ့အကျင့်ကိုကျွန်တော်သိတယ်ကျွန်တော်မလိုက်နိုင်ပါဘူးဒီအရာတွေအားလုံးကကျွန်တော်ရဲ့ခွန်အားနဲ့လုံးဝမရပါဘူးအဲ့တော့ဘာလုပ်ရမှာလဲဆိုရင်ဗိမာန်တော်ထဲကိုယေရှုရောက်လာဖို့ရန်အတွက်လိုအပ်ပါတယ်ယေရုရှလင်မြို့မှာရှိတဲ့ဗိမာန်တော်ယောဟန်အခန်းကြီး1ထဲကအဲ့ဒီဗိမာန်တော်တန်ရှင်းဖို့ရန်အတွက်လူတွေလောက်တာမဟုတ်ပါဘူးဗိမာန်တော်တန်ရှင်းသွားဖို့ရန်အတွက်လို့တော်သူဟာယေရှုခရစ်တော်ဖခင်ဖြစ်ပါတယ်ယေရှုဖခင်ရောက်လာတဲ့အခါမှဒီဗိမာန်တော်ကပြောင်းလဲသွားတယ်ယေရှုဖခင်ရှိလာတဲ့အခါမှယေရှုဖခင်ဒီဗိမာန်တော်ထဲမှာအလုံးလောက်လာတဲ့အခါမှဒီဗိမာန်တော်ဟာတန်ရှင်းသွားတယ်စစ်မှန်တဲ့ဖခင်ကိုကိုးကွယ်တဲ့နေရာဖြစ်သွားတယ်ဒါကြောင့်ဗိမာန်တော်ဖြစ်တဲ့သင်ရဲ့အသက်တာကျွန်တော်တို့ရဲ့အသက်တာဟာတကယ်တန့်ရှင်းပြီးတော့ဖခင်အလိုတော်နဲ့အညီအသက်ရှင်တဲ့ဗိမာန်တော်နှလုံးသားလေးဖြစ်သွားဖို့ရန်အတွက်အရေးကြီးဆုံးသောအရာကတန့်ရှင်းရေးကိုလုတ်ပေးနိုင်သောယေရှုရောက်လာဖို့လိုအပ်ပါတယ်ယေရှုခရစ်တော်ဖခင်ရှိလာဖို့ရန်အတွက်လိုအပ်ပါတယ်ယေရှုခရစ်တော်ဖခင်ကဒီဗိမာန်တော်အထက်မှာရှင်တန်ပြီးတော့သူ့ကိုယ်တိုင်အလိုလုပ်ဖို့ရန်အတွက်လိုအပ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဘဝကျွန်တော်ရဲ့အသက်တာပြောင်းလဲဖို့ကကိုယ့်ရဲ့ခွန်အားကိုယ့်ရဲ့အစွမ်းနဲ့လုံးဝလုပ်လို့မရပါဘူးယေရှုခရစ်တော်ဖခင်ရောက်လာမှသာလျှင်ယေရှုခရစ်တော်ဖခင်ကသူ့ရဲ့သဘောတော်နဲ့အညီကျွန်တော်ရဲ့အသက်တာကိုပြုပြင်သွားမှာဖြစ်ပါတယ်ဖိလိပ္ပိဩဝါဒကျမ်းအခန်းကြီး1အပိုင်းငယ်73မှာဗာပြောလဲဆိုရင်သင်တို့သည်အလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းဒီလိုပြောပါတယ်เนาะအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းဘာအကျင့်လဲဖခင်အလိုတော်နဲ့ညီတော်အကျင့်ဖြစ်တယ်ဘာအလိုလဲဖခင်သခင်ရဲ့အလိုတော်ဖြစ်တယ်ဖခင်သခင်အလိုတော်နဲ့အညီအသက်ရှင်နိုင်ဖို့ဖခင်သခင်အလိုတော်နဲ့အညီအကျင့်ကျင့်နိုင်ဖို့ရန်အတွက်ဘာလုပ်ရမှာလဲကျမ်းစာကပြောတယ်ဖိလိပ္ပိအခန်းကြီး1အငယ်73မှာသင်တို့ဒီအလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းသင်တို့အထဲ၌စေတနာတော်အားဖြင့်ပြုပြင်သောသူကဖခင်သခင်ပေသည်ဖခင်သခင်ကကျွန်တော်ရဲ့အသက်တာကိုပြုပြင်ပေးมาဖြစ်တယ်ယေရှုခရစ်တော်ဖခင်ရောက်လာတဲ့အခါယေရှုခရစ်တော်ဖခင်အုပ်ဆိုးလာတဲ့အခါမှာဖခင်သခင်တန်ရှင်သောဝိညာဉ်တော်အားဖြင့်ကျွန်တော်ရဲ့အသက်တာကိုပြုပြင်ပေးသွားมาဖြစ်ပါတယ်ဒါကြောင့်နေကောအခန်းကြီး5အငယ်18မှာဗာပြောလဲလူမီဒီကခရစ်တော်၌ရှိရင်အသစ်ပြုပြင်သောသတ္တဝါဖြစ်၏အသစ်ဖြစ်သွားတယ်တန်ရှင်သွားတယ်ကောင်းမြတ်သွားတယ်ဖခင်အလိုတော်နဲ့ညီသွားတယ်အဲ့ဒါကဘသူရှိလာဖို့လို့လဲယေရှုခရစ်တော်ဖခင်ရှိဖို့ရန်အတွက်အရေးကြီးဆုံးဖြစ်ပါတယ်ယေရှုခရစ်တော်ဖခင်မရှိတဲ့အသက်တာဟာကျွန်တော်ဘယ်လိုမှပြုပြင်လို့ကျွန်တော်ရဲ့အစွမ်းနဲ့မရနိုင်ပါဘူးအရက်ဖြတ်ရင်လည်းခဏပါပဲကျန်းစာဖတ်ဖို့စူးစမ်းရင်လည်းခဏပါပဲအဲဒီလူရဲ့အကျင့်လူရဲ့အစွမ်းလူရဲ့ခွန်အားတွေကအချီးကြီးပဲဖြစ်တယ်ဒါကြောင့်ဗိမာန်တော်အထက်ကိုယေရှုရောက်လာတဲ့အခါမှာဗိမာန်တော်ဟာအလွန်တန်ရှင်းသွားတယ်လို့ပဲကျွန်တော်ရဲ့ဘဝဗိမာန်တော်ဖြစ်တဲ့ကျွန်တော်ရဲ့စိတ်ဝိညာဉ်အထက်ကိုခရစ်တော်ဖခင်ဝင်ရောက်ပြီးတော့ရှင်သန်တဲ့အခါမှာအလွန်တန်ရှင်းသောဖခင်တစ်ခင်နဲ့တသောအသက်တာဖြစ်လာပါမယ်။ဒါကြောင့်ယေရှုခရစ်တော်ဖခင်ကိုသိရဘဝအသက်တာထဲမှာနေရာပေးဖို့ရန်အတွက်မြတ်တာအဖင်ဝေငှခွန်အားပေးလိုပါတယ်။ဓမ္မမိတ်ဆွေများအားလုံးကိုဖခင်သခင်ကောင်းချီးပေးပါစေ။